အားလုံးပဲမင်္ဂလာပါဗျခொနေသားသမီးများစိတ်ချမ်းသာတဲ့ကိုကြီးချမ်းသာတဲ့ပြည့်စုံကြပါသည်ဆရာတော်လက္ခဏာဆရာလေးဥမြမို့ဖြစ်ပါတယ်ဗျဒီကနေ့ဆရာဟောပြောဟိုပြန်လည်မြဝင်မဲ့အစီအစဉ်ကတော့ကံလန်းကြောင့်ဆိုင်ရာအမတ်သားထူးခြားတဲ့ဥစ္စာ၈မျိုးဖြစ်ပါတယ်ဗျအဲ့ဒါဆရာဒီကနေ့ပြောမယ့်အတိုင်းတာဘာပြောမှလဲဆိုတော့ကံလန်းကြောင့်ဆိုင်ရာနဲ့ပတ်သက်ပြီးတော့ပြောပါမယ်ဗျဒီပြောဆုံးမှုနဲ့ပတ်သက်ပြီးတော့ဒီသင်ဆရာမေဆရာကြားဆရာပေါ့ဒီကနေ့ဆရာဥမြမို့မှာပြန်လည်မြဝေတာအမားပိုင်ခွန့်လပါလို့ဒီနေရာနေစားပြီးရှင်ကိုဥချကတော့ပါတယ်ဗျကျေးဇူးရှင်တမင်းကြီးနဲ့တယောက်စီတိုင်းအောင်လည်းဒီနေ့ကလက္ခဏာတရားဥမြမုံမှာရှင်ကိုကြောက်ပါလေဗျဆရာကနေပြောပြမှာကတော့ကံလန်းကျောင်းဆိုင်ရာအမတ်သားပေါ့လူတိုင်းမှာကံလန်းကျောင်းပါပါလေဗျကံလန်းကျောင်းအနေထားကအဲတခုနဲ့တခုလမ်းကျောင်းမတူတာဘယ်အထွက်တယ်ဘယ်နေရာအထွက်တယ်ဆိုတာလူတွေကဟိုမသိတာပေါ့ကံလန်းကျောင်းပါတိုင်းလည်းချမ်းသာတာမဟုတ်ဘူးကံလန်းကျောင်းပါတိုင်းလည်းဟိုမွဲတဲ့လူမဟုတ်ပါဘူးသူကအမျိုးမျိုးပေါ့ကံလန်းကျောင်းအနေထားမှာဆိုလူတွေမှာကံဆိုတာရှိပါတယ်သူလမ်းကျောင်းမှာထွက်တဲ့အနေထားပုံမှာပဲမူတည်တာပါဘယ်ကထွက်တယ်ဘယ်ကမထွက်ဘူးဆိုတာအဲ့ဒါပဲဟိုမသိကြတာပေါ့နောက်တစ်ခုရှိတာကတရားပြောခြင်းတဲ့အတိုင်းတာကလူမှာကံလန်းကျောင်းပါတယ်ကံလန်းကျောင်းပါပြီးတော့တချို့မှာဆင်းရဲနေတဲ့လူတွေတပုံကြီးပေါ့အဲ့ဒါကကံလန်းကျောင်းအနေထားချောင်းမြတ်တန်းသွားသလားအတဲသွားလားစောင့်သွားလားဒါတွေကရေးကြည့်တယ်ဗျလူတယောက်မှာတန်ဆိုးခြင်းကံကောင်းခြင်းဆိုတာအများအားတွင်နေနေတာပေါ့မနော်ဒါပေမဲ့တချို့ကကံလန်းကျောင်းနေပါတယ်ရှင်းရှင်းလင်းလင်းပါတယ်တချို့ကကံလန်းကျောင်းနေရှင်းရှင်းလင်းလင်းမပါဘူးအဲ့လိုပါကံလန်းကျောင်းမပါလို့လည်းဘဝမှာမွဲတဲ့လူလည်းမဖြစ်နိုင်ဘူးဗျ။ तू ကအနေထားပုံမှာမူတည်ပါလေ။လမ်းကြောင်းဒီကနေ့ပြောပြမယ့်လက္ခဏာဟိုထူးခြားတဲ့ဒီရှင်မျိုးအကြောင်းကတော့လူတိုင်းမှာတော့ပါခဲ့ပါတယ်။ဒါပေမဲ့တကယ်ပါခဲ့ရင်ကောင်းကျိုးဖြစ်သင့်မဲ့အနေထားတွေပေါ့နော်။ဆရာပြောပြပါမယ်နော်။နံပါတ်1အနေထားဒီနံပါတ်1နေထားမှာဒီမှာကြည့်လိုက်ပါဗျဆရာတခုပြပါမယ်เนาะဂျိုကုံရေးရရင်ပြပါမယ်တနင်္လာဂျိုကုံခေါ်ပါရယ်เนาะတနင်္လာဂျိုကုံဘိုးတော်ဂျိုကုံတနင်္ဂနွေဂျိုကုံစနေဂျိုကုံခြာသာဘေးဂျိုကုံအင်္ဂါဂျိုအဖို့เนาะဒီမှာ6တောက်ကြဂျိုကုံပေါ့เนาะဒီနေရာမှာအင်္ဂါဂျိုအမဆိုလည်းရှိပါသေးတယ်ဗျာเนาะအဲ့ဆိုတော့ကျတော့ဒီမှာကံလန်းကျောင်းဆိုတာဘာကိုပြောတာလဲတဲ့လူတွေကဆရာပြောပြမယ်တခုနားထောင်ပါကံဆိုတာဘာကိုပြောတာလဲတဲ့ကြပြောတာကံလန်းကျောင်းနေတော့လူတိုင်းမှာတော့ပါတယ်ဒါပေမဲ့တယောက်နေတော့မတူတာဒီစားကြည့်တာပါနော်ဒီကံလန်းကျောင်းရဲ့အနေထားကဘယ်လိုသွားရလဲဆိုတော့ဒီမှာကြည့်ပါဘရုချုပ်ကုံသွားတာဖြစ်ပါတယ်ကံလန်းကျောင်းကဒီလိုဒီလန်းကျောင်းသိချာကြည့်ပါကို့မှာဆရာပြောတာတရားဆရာရှင်းရှင်းလင်းလင်းပြတာတာပါနော်ဟိုကို့မှာအဲ့လိုရှင်းရှင်းချာချာကြီးဆိုပါတင်မှလာပါမယ်ဒီလိုပေါ့တစ်ဆက်ချင်းပြတ်မယ်ဒီနေရာနေသွားပြီးတော့ဥဟောင်းလန်းကျောင်းမှာပြတ်ချင်းလည်းပြတ်မယ်ဒီနှလုံးလန်းကျောင်းမှာပြတ်ချင်းလည်းပြတ်မယ်ပေါ့အဲ့လိုမှမဟုတ်ဘဲနဲ့ဒီလောက်လောက်မှလည်းပြတ်ချင်းလည်းပြတ်မယ်ဒါမှမဟုတ်ဒီလန်းကျောင်းကမပါဘဲနဲ့ဒီဘွားနဲ့ထွက်ချင်းနဲ့ထွက်မယ်သွားပါလားဒီလမ်းကြောင်းအောက်ကနေမဟုတ်ဖဲနဲ့ဒီနေရာကနေဒီနေရာဥကောင်းလမ်းကြောင်းအနေထားအပေါ်ကိုလည်းထွက်ကျင်လည်းထွက်မယ်ပေါ့အဲ့လိုထွက်ကျင်လည်းထွက်မယ်ဆိုတဲ့အနေထားမှာဆိုသူကဒီဟောပြောချက်ကတော့အမျိုးမျိုးကွဲလဲသွားနိုင်ပါတယ်ဒီနေရာမှာထွက်တယ်ဆိုရင်သူက30အသက်30ကျော်မှစီးပွားဖြစ်မယ်ဆိုတဲ့အနေထားမှာရှိပါတယ်ဆရာပြောပြတာသဘောပေါက်လားမသိနော်ဒီအောက်ကထွက်မယ်ဆိုရင်တော့သူကကံလုံးဝကောင်းမယ်ဆိုတဲ့သင်္ကေတပါဘိုးတော်ချုပ်ကမှသွားဆိုင်ပါတယ်နော်ဒီကံလမ်းကြောင်းနံပါတ်1ကစားကသူကအဲ့ဒါကအရေးကြီးပါတယ်ဗျာနော်ဆရာပြောတာရှင်းရှင်းလေးပါနော်ဒီကလမ်းကြောင်းကတရားနေပြီးတော့အပေါ်ကိုထွက်တယ်ဆိုရင် तू ကကောင်းပါတယ်ဒါပေမဲ့အဲ့ဒါဆိုရင်ဆရာရဲ့ကျမတို့တော့ပါတယ်ကျွန်တော်တို့တော့ပါတယ်ဒါဘာလို့မကောင်းတာလဲလို့ဆရာမိုးမေးရင်ဆရာတကယ်ရှင်းကြမယ်နော်ကံလမ်းကြောင်းအမှတ်တရားနေတက်တယ်ဒီနေရာမှာတစ်ခါပြတ်တယ်ဆိုရင် तू ကအသက်30နဲ့25မိနစ်တုန်းကစီဝါရေးချစင်းတက်တယ်လို့ तू ကပြောပါတယ်နောက်တစ်ခုကဒီနေရာမှာပြတ်တယ်ဆိုရင်အသက်30နဲ့80နဲ့40ကြားမှာအဲစီပွားရေးချသိမ်းမယ်လို့သူကဆိုလိုပါတယ်။တစ်ဖြောင်းနဲ့သွားတယ်ဖြောင်းဖြောင်းတန်းတန်းပဲဘာမှဘယ်နေရာမှာအကွေးကောင်မရှိဘူးဆိုရင် तू ကအမှန်တမ်းပြောရင်တော့ဒီကံလန်းကျောင်းကကောင်းတဲ့အနေထားပါ။ဘဝမှာဒီလိုကံလန်းကျောင်းအဲ့လိုအခြေလာကြည့်ပါရင်ဘာဖြစ်လဲဆိုတော့ဘဝမှာအလွယ်ကြောကြားတတ်တယ်တဲ့။သိပ္ပံပညာရှင်တွေပါဖြစ်တတ်တယ်။ပညာဆရာဝန်ရှင်းနေအားလုံးပေါ့။ကျောင်းကကျောင်းဆရာမဆိုရင်လည်းကျောင်းအောင်ကြည့်ပေါ့။ရှင်းနေဆိုရင်လည်းရှင်းနေပါမောက်ကဟိုအချုပ်ကြီးကအမျိုးမျိုးအဲ့လိုဒီကိုအနေထားမှာသွားရောက်တဲ့သဘောမှာရှိပါတယ်။ဒီကဟိုမယုံမရှိပါနဲ့ဒါမဲ့ဆရာပြောတာကဒီလိုထင်းထင်းရှားရှားပါမပြောတာနော်ဒီလိုကြီးပုံစံကြီးပါမပြောတာဒီလိုတစ်ပြက်တစ်ပြက်ဆရာပြောတာမပါဘူးတစ်ပြက်တစ်ပြက်ဆိုရင်သူ့ရဲ့အသက်ပိုင်းကြမှာတော့ရှိတယ်ဒါလည်းအရေးကြီးပါတယ်ဟိုဘယ်လိုပြောမလဲဆိုတော့ဆရာမနေ့ကစနေတီနဲ့ပတ်သက်ပြီးဆရာပြောပြပါမယ်စနေတီအမားတယောက်တွေးလိုက်ပါတယ်အဲ तू ဟိုသူ့ကိုလည်းတေချာရှင်းပြပါတယ်မနေ့ပြညမှာကြည့်လိုက်ပါလို့ရှင်းပြပါတယ်နော်ဒါကအမှန်တမ်းဒီကံလန်းကျောင်းအနေထားကကောင်းပါတယ်မကောင်းဘူးလို့ကံလန်းကျောင်းကအမှန်အောက်ကထတာကောင်းတာတွေပဲမကောင်းလို့ဆရာတစ်ခါမှမပြောဘူးဒါပေမဲ့ချမ်းမြေနဲ့နန်းသွားတာလား၊ကိုယ်သွားလား၊ဝိုက်သွားလား။အဲ့ဒါကအရေးကြီးဆုံးပဲ။ဝိုက်သွားရင်တော့ဒီနားလေးမှာပြက်တယ်၊ဒီနားလေးမှာပြက်တယ်ဆိုရင်မကောင်းဘူးပေါ့။ပြောရင်တော့စီဝိုက်ကဏ္ဍမှာလည်းပြုတ်လိုက်၊ကျလိုက်၊တက်လိုက်၊ကျလိုက်ပေါ့ဗျာ။အနေထားပေါ့ဗျာ။အဲ့ဒီအနေထားမှာရှိပါတယ်။ဒါမဲ့ရှင်းချင်းလင်းလင်းပါရင်တော့ခုနကကောင်းကျိုးတွေရပါမယ်။ဆရာဝန်တွေဖြစ်မယ်။ဒီသိပ္ပံပညာတွေရှင်းနေတယ်ဖြစ်မယ်။အလွယ်ကျော်ကြားတဲ့လူတယောက်ဖြစ်မယ်လို့ဒီကနံပါတ်1အနေနဲ့ဆရာရွေးချယ်ထားပါတယ်ပေါ့နော်။ဒီကအနေထားကလက္ခဏာစောက်တွေထဲမှာလည်းပါပါတယ်။ဒါမဲ့ဆရာပြောပါမယ်။ကံလန်းကျောင်းဆိုတာအများကြီးရှိတာပါ။ဒီရှစ်ကျောင်းနဲ့ရှိတာမဟုတ်ဘူး။ဆရာကထူးခြားတဲ့ရှစ်ကျောင်းကိုပဲရွေးထားတာပေါ့နော်။အများကြီးပါပါတယ်။
လက္ခဏာတရားတွေ့ကြုံရှိရင်ရှိသလောက်ကြိုက်သလောက်ဟောလို့ရတယ်အဲ့ဒီတော့မရှိပါဘူးတရားအများအားနဲ့ပြောခဲ့ပါတယ်နော်ဒီနံပါတ်၁အမျိုးသားအနေနဲ့အဲ့ဘုရိုးချုပ်ပေါ်မှာသွားတဲ့ကံလမ်းကြောင်းကဖြောင်းမတန်တန်နဲ့အခွေးကောက်မရှိဘူးဘဝမှာအလွန်ကြော်ကြတဲ့သိပ္ပံပညာရှင်တွေလည်းဖြစ်နိုင်ပါလေပေါ့နော်ဟိုဆရာဝင်ပေါ့ရှေ့နေပေါ့အများဆုံးပေါ့အားလုံးကတော့ဒီဥစ္စာကြီးတဲ့အကျိုးပေးရလို့ဆရာကမှတ်ချက်ပြုပါတယ်အဲ့နောက်နံပါတ်၂ပေါ့နော်နံပါတ်၂နေသားကိုကြည့်ပါနော်ခုနလိုပါပဲဂျိုကုန်နေရာပြန်ပြီးတော့မိတ်ဆက်ပြီးပါမယ်နော်တောက်ကြာအင်္ဂါဂျိုအဖိုးခြားသာပရိတနုကနေနောက်စနေဒီဟာခွဲစနေတနုကနေဗုဒ္ဓဟုဓာကအင်္ဂါဂျိုအမဒီကောင်ကတနင်းလာဒီလိုပါပဲ तू आ လမ်းကြောင်းဆိုင်ရာမှာ तू आ အမဂျိုကုန်နေအရေးကြီးလို့မလို့ဆရာပြောပြတာပါဒါပေမဲ့နောက်တစ်ခါတော့ဒီဂျိုကုန်နဲ့ပတ်သက်ပြီးမပြောတော့ဘူးပေါ့နော်ဆရာပြပါမယ်နော်ဒီမှာကံလမ်းကြောင်းဒီမှာ तू आ ဘာမှရက်ထားတယ်ဦးကောင်းလမ်းကြောင်းမှာ तू आ ရက်ထားတယ်အပေါ်မတက်နိုင်သူ့ရဲ့နေသားကံလမ်းကြောင်းတော့ပါ तू आ ဒီအသက်လမ်းကြောင်းဒီမှာပုံမှန်လေးထွက်လာတယ်ဦးကောင်းလမ်းကြောင်းမှာ तू आ ရက်သွားတယ်ဘာလို့ရက်သွားလဲအဲ့ရက်သွားတဲ့အနေထားမှာ तू आ ဟောပြောလို့တခုရတယ်ကြပြပြပါမယ်တေချာနောက်တော့မှာနော်တေချာကြည့်တာပါလူတွေကကံလန်းချောင်းပါပါတယ်ဟိုကံလန်းချောင်းကိုခဏခဏတွေးတယ်ရက်တာလည်းရှိတယ်အပေါ်မှာထောင်တက်သွားလည်းရှိတယ်ကိုွေသွားလည်းရှိတယ်ဒီအနေထားမှာသူကဗာလဲဆိုတော့ကြဒီလိုကြည့်ပါထွက်တဲ့လန်းချောင်းကိုအနေထားကဥကောင်းလန်းချောင်းမှာရက်သွားပါတယ်ဥကောင်းလန်းချောင်းမှာရက်သွားဘဝမှာသူကအဲ့လိုအနေထားကအပေါ်ကိုမတက်တော့ဘူးအဲ့နေရာမှာရက်သွားရဲဆိုရင်အသက်35နှစ်လောက်မှာစီဝါရေးလူမှုရေးကြာစင်းတက်တယ်ဘဝမှာလူလိန်ခံရတယ်ပေါ့နောက်တစ်ချက်ကအဲ့လိုအနေထားတွေကအမှန်တိုင်းပြောရင်တော့မကောက်ဘူးဆရာရင်အပတ်လောက်ကပြောဘူးတယ်ထင်ပါတယ်ဆရာမိတ်ဆွေတယောက်ကိုကြည့်လိုက်တာတိုင်တယ်လုံးတော့အလိန်ခံရတယ်သူရဲ့အနေထားဒီလက္ခဏာပိုင်းရှင်ပါသူ့ဘဝမှာအလိန်ခံရတာတိုင်တယ်လုံးတော့ပြုတ်သွားပါတယ်တဲ့သူကဒီနာကနေပြီးတော့ဆက်ကိုမတက်နိုင်ပါဘူးအဲ့ဒါကိုပြောတာပါနော်သိချာကြည့်ပါနော်ဆရာရှင်းရှင်းလင်းလင်းပဲကြည့်ပါတရားကဟိုဘရိုက်ဖုန်းနဲ့ဆိုရင်မရှင်းလို့မလို့ဒီလိုပုံစံနဲ့လောက်ထားတာပါနော်အဲ့ဒါတော့အဲ့ဒါဆိုရင်ဆရာရဲ့ဒီပေါ်တက်သွားရင်တော့ဒီပေါ်တက်သွားတဲ့တစ်မျိုးကဆရာလာမယ်အခုဆရာပြောပြတာကဒီနာကနေပြီးတော့ဒီနာပတ်ဝန်းကျင်မှာပြောပြတာဒီထူးခြားတဲ့လက်ပေါ့နော်ဒီထူးခြားတဲ့အနေထားကိုဆရာပြောပြတာ။ तू ကစီဝါရေးလူငွေကျမ်းမာရေးအကောင်လုံးပေါ့အားလုံးပေါင်းစုံဝင်လိုက်ရင်တော့အသက်35နှစ်လောက်မှာ तू ကအဲ့အားစပြီးတော့စီဝါရေးအထက်ကြလိမြန်တယ်ပြောရရင်စီဝါရေးပြတ်မယ်ဆိုလဲခေါ်လို့ရတာပေါ့ဒါကနံပါတ်1အမျိုးသားဖြစ်ပါတယ်ဒါပေမဲ့ तू ကလူလိန်ခံရပါတယ်အဲ့အနေထားဒီမှာလူလိန်ကျင်းတယ်ပေါ့လူလိန်ခံရတတ်ပါတယ်အဲ့ဒါလေးလည်းတစ်ချက်လဲဟိုနားလိုက်ပေးပါမနော်ကို့မှာဟိုပါလို့မလို့တတိထားပါကိုကကို့အသက်က25နှစ်ထားမှာတော့30ရောက်ပြီနောက်ငါးနှစ်ဆိုရင်ဒီပြဿနာတွေဒီဖြစ်ပျက်တွေကြုံမဲ့ဆိုပြီးတော့ကို့မှာအမြဲတမ်းမှတ်တာပါအဲ့လိုလေးသိထားတော့ကြဆင်ញင်လို့ရပါတယ်ပြောရရင်တော့လူတယောက်ကငွေသိတ္တရာလာချိတယ်မချိလို့ရတယ်ဟိုငင်းမရမယ့်ပုံကိုဆိုရင်သိတ္တရာတော့မတက်နိုင်ပါဘူး၅သိန်းလောက်ပဲယူလိုက်ပါဆိုရင်သူတကယ်လို့လိမ်မယ်မပေးနိုင်ဘူးဆိုတော့မှ၅သိန်းပဲဆုံးချုံးသွားပါမယ်သိတ္တရာလည်းမဆုံးချုံးပါဘူးအဲ့လိုနေတာမှသိသိချင်းတာပါဆရာအမှန်တိုင်းဆရာလောက်တာမဟုတ်ပါဘူးကံလမ်းကြောင်းတွေအများကြီးပါတယ်ဆရာအမြဲတမ်းပြောပါတယ်ဟိုတော်တော်ကိုများပါတယ်ဒါကတကယ်ထူးခြားတဲ့လက်တွေ့အစံနဲ့ကံလမ်းကြောင်းအနေထားရဖြစ်ပါတယ်နံပါတ်3မှာကြည့်လိုက်ပါနံပါတ်3အနေထားမှာကြည့်လိုက်ပါဒီမှာစနေဂျိုနော်စနေဂျိုနော်ဒီမှာစနေဂျိုဒီမှာသူကဘယ်လိုသွားလဲဆိုတော့ဒီလက်ဆောင်းလေးရသွားကျွန်တော်လက်ဖက်နောက်ပေါ့ဗျာဒီနေရာမို့ဒီနေရာသွားတာသူ့ရဲ့သွားရဲ့အနေထားကြည့်လိုက်ပါနော်အဲ့အနေထားမှာသွားဒီလိုလေးဒါပါမယ်ဆရာပြောတာနော်ဒီလိုပါမှသင်နေရှားရပါမှကိုပြောတာနော်ဆရာဝလိုပေါ့ပြတ်တော့ပြတ်တော့တွေကိုဆရာမပြောသေးဘူးเนาะဒီလိုလေးချင်းနေချာချာပါတယ်တွေ့သေးချာကြည့်ပါเนาะဆရာဒါဆိုရင်တော်တော်ရှင်းပါတယ်ဆရာဒီကနေ့ဟိုဆရာအနေနဲ့စေတနာနဲ့လောက်တာတာเนาะဒီနေရာသွားတာမဟုတ်ဘူးဒီနေရာသွားတာဆရာပြောတာကကံလန်းချောင်းပါပြီကံလန်းချောင်းပါတိုင်းမွဲလို့ချို့ဆိုရင်လာပြီးတွန့်တက်ကြတယ်ဟိုတနေ့တတိကံအမသားနဲ့ပတ်သက်ပြီးညီလေးတယောက်လာပြောတယ်ဆရာကျွန်တော်တတိကံအမသားပါတာကြာပါပြီဘာမှဖြစ်မလာပါဘူးတဲ့သူကြည့်တော့လေအနေထားမမှန်ပါဘူးဆရာပြောတာသေချာကြည့်ပါเนาะဒီလိုလမ်းချင်းချင်းလေးလေးပါရင်အဲ့လိုပါတဲ့လူကိုပြောတာအဲ့လိုပါတဲ့လူကဘဝမှာဖျားတရားတော့လိုက်စားတယ်တိုင်မဲ့အဆွေးရောက်တယ်အတ္တများတယ်ဖျားတရားတွေတော့ရက်လိုက်စားတယ်အတ္တများတယ်ပေါ့သွားပေါ့လားဖျားတရားတော့လိုက်စားတာပဲဖျားတော့ရှင်ကိုတာပဲဗျာဒါမဲ့သူကငါသိတယ်ငါတက်တယ်အနေထားမှာအရောက်သွားတာပေါ့အဲ့လိုအနေထားမှာရှိပါတယ်ငါသိငါတက်အဲ့ဒါကြီးကအမှန်တိုင်းပြောရင်တော့ तू ကကံလန်းကြောင်းလို့ဆရာပြောတာဆရာဘာလို့အဲ့ဒါနဲ့ပတ်သက် तू ကလည်းကံလန်းကြောင်းပဲတကယ်ကြကံလန်းကြောင်းပဲဘာသာတရားငွေကြေးဆိုင်ရာမှာကောင်းတယ်ဘာသာတရားတွေလိုက်စားတဲ့အတိုင်းပဲအတ္တများသွားတာအဲ့ဒီအနေထားမှာမကောင်းကြလေပေါ့သူကလည်းကံလန်းကြောင်းမှာပဲအဲ့လိုပြောတော့ဆရာပြောတာကကံလန်းကြောင်းပြောပြီးဘာလို့မကောင်းတာတွေပြောတာလဲတကူမင်းနော်ဆရာပြောတာကလိုအပ်လို့ပြောတာပါနော်လိုအပ်လို့ပြောတာပါမလိုအပ်ဘဲနဲ့ဆရာကမပြောပါဘူးဆရာပြောပြပါမယ်နောက်တော့မှဒီနေရာကြီးတက်ပါတယ်ဒီနေရာမှာအခွေးကောက်လေးဆိုရင်လည်းသူကခုနလိုပါပဲအမှန်တိုင်းပဲနော်ဒီနေရာမှာပြတ်တဲ့လူတွေကအသက်32နှစ်နဲ့36လောက်မှာပဲစီဝါရေးကဏ္ဍမှာပြတ်ပြတ်သုံးတဲ့အနေထားမှာပေါ့အဲ့အနေထားမှာရှိတာပေါ့နော်ဒီပေါ်မှာဆိုရင်တော့မိမတန်တဲ့ငွေကုန်ကြီးကြမယ်ပေါ့အပေါ်မှာတက်ဖက်နဲ့ဒီနေရာမှာသွားရင်တော့ယောက်ျားလေးဆိုရင်လည်းအဲမိန်းကလေးကိုထောက်ပံ့လို့ပြောရရင်တော့ဗျာ
မိန်းကလေးတွေလည်းယောက်ျားလေးကိုထောက်ပံ့လို့ပေါ့အဲအဲ့လိုအနေထားမှာပေါ့အဲ့ဒါပြသက်ပြီးဆရာကရိုင်းတိုင်းတဲ့တကားတွေမပြောပါဘူးအဲ့လိုအနေထားကိုရှိခဲ့တာကိုပြောပြတာပါဒီနေရာဒီလိုလေးရက်သွားရင်လည်းသူကယောက်ျားလေးဆိုရင်တော့မိန်းကလေးကိုထောက်ပံ့ရလို့မလို့မွဲမယ်ပေါ့အိမ်တော်တဲ့တဲ့မိန်းမရှုပ်ရောက်မိန်းမရှုပ်ပွေလို့ပေါ့ဗျာစီးပွားပြတ်မယ်ပေါ့တရားကိုပြောတာပါဟောဒီပုံမှာဒီလောက်မှသွားရင်တော့အသက်30နဲ့5နှစ်ပေါ့ဆရာပြောတဲ့ပုံစံနေမှာပဲအဲ့ဒီအနေထားမှာသွားရှိပါတယ်ဆရာပြောတာရှင်းပါတယ်เนาะသေချာကြည့်တာပါလမ်းကြောင်းကသူကကလည်းညောင်းသူကထွက်တယ်ကြီးအများကြီးရှိတယ်။ဆရာပြောတာကဒီနေရာထွက်တာရှိတယ်ဒီနေရာထွက်တာရှိတယ်ဒီလိုဇောင်းနေရာထွက်တာရှိတယ်လာပါလိမ့်မယ်နော်တသိင်းချင်းလာပါလိမ့်မယ်။အားလုံးကအခုမှ3ခုပဲပေါ့နော်3ခုပဲ။တော်တော်လေးဒီကအမှန်တမ်းပြောရင်တော့ဟိုကိုကိုကိုမှတ်သားထားမယ်ဆိုရင်ကိုလက်မှာပါတယ်ဆိုရင်ကိုသတိထားလို့ရတာပေါ့။ဆရာပြောတာကအဲ့လိုဆိုဒီလိုအနေထားမှာအားလုံးကောင်းတယ်ဆိုရင်အတများမယ်။ဖရားတရားလိုက်စားတယ်ငါသိတယ်ငါတက်တယ်အဲ့လိုအနေထားတွေပေါ့ဗျာ။ဖရားသားကိုသူ့လောက်မှာသူ့လောက်မှာတက်တယ်လို့မရှိတော့ဘူးလို့ထင်တဲ့လူတွေ။ဘာသာတရားလုပ်တယ်စီပွားရေးကောင်းတယ်။ဒါပေမဲ့ဖျားတရားမှာတော့ငါလောက်မှတက်တယ်လို့မရှိတော့ဘူးပေါ့ပြောရရင်အတ္တသမားတွေပေါ့အဲ့လိုအနေထားမှာရှိတယ်လို့ဆရာပြောချင်တာပါဗျနံပါတ်၄အနေထားမှာကြည့်လိုက်ပါသူကတစ်ခုနဲ့တစ်ခုမတူဘူးနော်ထွက်သွားတာချင်းမတူဘူးနော်ဆရာပြောပါရှင်းရှင်းလေးနော်ဒီကထွက်တာတည်းထွက်တဲ့နေရာတွေမှာကမတူတာအမျိုးအစားကွဲလဲနေတာပေါ့အဲ့ဒါလေးကိုဆရာကသိသိချင်တာပါဒီမှာကြည့်လိုက်ပါဗျလမ်းကြောင်းထွက်တာမတူတာပါနော်တရားတွေကတော့ဘိုးလိုကအကြမ်းမြင့်ပေါ့အလုံးစုံတော့သိပါသွားမှာတော့မဟုတ်ဘူးအကျမ်းမြင့်ရတော့အနေငယ်နားလည်သွားမယ်နားလည်သွားသိခြင်းနဲ့စေတာသေစနာနဲ့စန္ဒာလေးနဲ့ဒီရှင်မျိုးအကြောင်းဆရာပြောတာပါအဲ့ဒါကလည်းကြောင့်ဒီအများကြီးရှိတယ်လို့အများတန်းပြောတာပါတယ်ဒီမှာကြည့်လိုက်ပါသူထွက်တာချင်းကနေရာချင်းမတူပါဘူးသွားတယ်ဒီမှာရက်သွားတယ်ဒီနေရာမှာရက်သွားတယ်နှလုံးလမ်းကြောင်းမှာရက်သွားတယ်ဘူခွန်လမ်းကြောင်းလည်းချော်တယ်အဲ့ဒီအနေထားမှာသူကအဲ့လိုပါတရားကုနာပြောပါတယ်ဘဝမှာတော့စီးပွားတော့ဖြစ်တယ်တဲ့အိမ်တော်ရှုပ်တက်တယ်စီးပွားကြတာပြတ်တာအများတန်းကြုံတတ်တဲ့အနေထားတွေမှာရှိပါတယ်ဒီဟာလေးကဟိုမလွဲဘူးเนาะဆရာပြောတာကသိချာကြည့်တာပါဆရာကရှင်းပြတာအမှန်တော့ဟိုဒီလေးခဏခဏထောင်ပြနေလဲဆရာပြောပြလေးအာယုံလွတ်သွားမှမစလို့ဘောเนาะအဲ့တော့ကျတော့ဒီနေသားလေးမှာရှိရင်သူကဘဝမှာတော့အိမ်တော်စီးပွားတော့ဖြစ်တယ်တဲ့အိမ်တော်နေချတဲ့လေအိမ်တော်ကြတာမဟုတ်အိမ်တော်ရှုပ်တာတရားကိုယ်နေနေရောက်ရှုပ်တာပြောရရင်တော့ဗျငွေနှောင်းထားတာဗောငွေနှောင်းထားတာစီးပွားပြက်တာကိုပြောတာဗောအဲ့လိုနေတာအဲ့လိုနေသားလေးမှာကို့မှာပါပါကို့ယောက်ျားမှာပါပါသတိထားပါစင်ကျင်ပါဆရာဒီလိုလေးပဲအတိပေးခြင်းနဲ့ပေါ့အဲ့လိုပြောတော့ဆရာကနပြောပြီးရင်နော်ဒီကသူလမ်းကြောင်းဆိုင်ရာမှာတခုချင်းပါတယ်လို့ဒီကဒီလိုလေးတွေသူကထိသွားရင်ပိုတော်ဆိုးလေးတယ်ထိသွားရင်ပိုတော်ဆိုးလေးတယ်ဟိုဆရာပြန်ပြန်ကောက်တာကိုတချို့ကဆရာကိုပြောပြပါတယ်ဆရာပြန်ရှင်းပြတာပူကြတာအမှန်တော့ပူပြီးတော့နားလည်အောင်လို့ပဲပြောပြတာပါဒီကတော့တကယ်ကြစကားများတာမဟုတ်ဘူးပူပြီးတော့အဲ့လိုပေါ့နှစ်ခါသုံးခါရှင်းပြတော့စိတ်ထဲမှာလည်းဆွဲသွားတယ်နောက်ကြတော့ဒီလိုလေးပါရင်ထိသွားတော့ဆရာပြောတာပါနော်အဲ့မှာဒီနေသားမှာပါနော်အဲ့ဒါဆိုတော့စီးပွားရေးတော့ဖြစ်တယ်ဒါပေမဲ့ तू အိမ်တော်ချုပ်တတ်တယ်ပွေတတ်တယ်အဲ့လိုဆိုပွေတာချုပ်တာကိုပြောတာလားဆိုတော့အဲ့လိုမဟုတ်ဘူး तू ကထောက်ပံ့တာတွေများတာထောက်ပံ့တာတွေများတော့ပြောရရင်တော့ကိုယ့်ရဲ့စီးပွားရေးကကုန်တာပေါ့ဗျာဟုတ်တယ်မလားထောက်ပံ့နေများတော့ကိုယ့်ရဲ့စီးပွားရေးကကုန်တာပေါ့အဲ့လိုနေသားတွေမှာတကယ်ပါပဲမယုံမရှိပါနဲ့နော်ဒီနေသားတွေကတကယ်ကိုပြစ်တတ်တဲ့သဘာဝတွေပါအဲ့လိုပြောတော့ကြတော့ကံလာကြောင်းနဲ့ပတ်သက်ပြီးတော့ကုဏလို့ပြက်လိုက်ပြုလိုက်ကတကယ်အဲ့လိုဖြစ်တယ်ဒါပေမဲ့အဲ့ပုံစံတော့တွိုင်းတော့အဲ့လိုလူတွေကတရားတွေးတဲ့လူတွေတော်တော်များများကအငယ်တော့ထားတဲ့လူတွေကြီးပဲအမင်းကလေးတွေမှာပါရင်လဲယောက်ျားလေးကိုထောက်ပံ့တာပေါ့ပြောရရင်တော့ဗျာဟိုစမင်သာထားတာပေါ့အဲအဲ့လိုပေါ့ဒါတော့ဒီဖြစ်တဲ့သဘောပါပါနော်နံပါတ်5ပေါ့နော်နံပါတ်5နံပါတ်5ရောက်သွားပြီပေါ့စနေတီးတယ်နော်စနေတီးရယ်ဟိုမနေ့ကအမတရားပေါ့စနေတီးနဲ့ပတ်သက်ပြီးသူစနေတီးပါတယ်ဆရာကြည့်လိုက်တယ်မနေ့ကမနေ့ကဒီအဲ့အမဒီလိုက်လေးကိုတွေ့သွားရင်တော့တော်တော်နားလည်သွားမယ်လို့ထင်ပါတယ်ဗျာနော်စနေတီးသူ့မှာမနေ့ကအမစနေတီးလုံးဝပါတယ်သူ့လက္ခဏာကိုကြည့်ပြီးတော့အစင်မပြေဘူးဆိုတာဆရာမျက်လုံးတော့ပြူတယ်ဒါတကယ်ပြောတာစနေတီလည်းမှတ်တာပါဒီလိုသွားတာပါ तू ကကောင်းတယ်နော်လမ်းကြောင်းကောင်းတယ်နော်ရံကောင်းတယ်ရံအားကောင်းတယ်စနေတီဆိုတာမနေ့ကအမတယောက်ကြည့်ပေးလိုက်တယ်ဒီလမ်းကြောင်းမှာအဲ့လိုစနေတီပါစင်မပြေဘူးတဲ့ဒါပေမဲ့သူ့ကိုဆရာကြိတ်မှဟောလိုက်တယ်အမ၃ချိန်၃ခါစီးပွားပြက်ဘူးလာပြီးတော့မှန်လိုက်တာဆရာရဲဆိုပြီးတော့ထပြီးတော့မှပြောရရင်တော့အနားမှနေရင်တော့ तू တော်တော်လေးကိုရည်ပါလိမ့်မယ်တော်တော်လေးကိုသဘောကျပါလိမ့်မယ်နော်ဘာလို့ဆိုစနေကြီးတော့ပါတယ်သူတော်တော်ခက်ခဲဖြစ်နေတယ်ဆရာကတိတိကျကျပြောလိုက်ပါတယ်အသက်ပိုင်းကနေအမဘယ်ရမှာဘာကြီးဖြစ်ခဲ့တာလဲလို့မေးလိုက်တော့သူ့အနေမှာပုံမှန်လေးနဲ့ထွက်လာတယ်ပေါ့နှုတ်သက်သကထွက်လာတယ်ပေါ့အဲ့လောက်တော့မှဖြစ်အဲ့လိုပြောတော့ဆရာကတက်လို့လားတိလို့လားဟာမင်းကအဲ့လောက်ကြီးပဲလားဆရာကရှေ့ဖြစ်တာတွေကိုသိမပြောချင်ဘူးဖြစ်ခဲ့တာကိုပြောချင်တာမသာဝါကမန်းနဲ့အသက်30မှာအဲကြည့်တဲ့လူတယောက်ကိုဆရာကအသက်40လောက်မှာဘာဖြစ်မလဲညာဖြစ်မလဲအာတိုက်သေးလို့ကားဆယ်စီးအဲ့လိုနေရာမှာဆရာဟောရမှာရမ်းပဇက်တနာလေမပြောချင်ဘူးပေါ့ပြောရရင်တော့လူတယောက်ကိုမှတ်လုံးနေမပေးချင်ဘူးပေါ့ဆရာ3နှစ်လောက်ပဲခွာပြောတယ်ဒါပေမဲ့ဆရာရဲ့မူကတော့အရင်ဖြစ်ခဲ့တာကိုအတက်နိုင်ဆုံးပြောပြတယ်ဆရာကနာမည်ရနေတယ်ဆရာကဟိုဟာပြုနေတယ်ဆိုတာတည်းကကြားရပါတယ်ဆရာလူတယောက်ကိုအရင်ဖြစ်ခဲ့တာကိုအဓိကထားပြီးတော့ဟောတာအဓိကထားပြီးတော့ကြည်တာအဓိကထားပြီးတော့ပြောတာဆရာပြောတာကခ
ိုဘက်သွားမအောင်ဆရာကပြောခဲ့တယ်။ဒါပေမဲ့အိမ်တော်ကြီးနဲ့ပတ်သက်ရင်ကန်ဆိုးမယ်ကန်ကောင်းမယ်ရတော့အတတ်နိုင်ဆုံးသင်ပြပါတယ်။ညီမပဲဖြစ်ဖြစ်ညီလေးပဲဖြစ်ဖြစ်အမလေးပဲဖြစ်ဖြစ်အိမ်တော်တွေပဲဖြစ်ဖြစ်သင်ပြတယ်။ဒီအနေထားမှာရှိပါတယ်ရှိကြောင်းစင်ကြယ်မှုအဲ့တော့တော့ပြောပြပါတယ်။အဲ့ဒါခုနစနေတီကိုပြောပြပါမယ်နော်။ဟုတ်စနေတီနော်မှတ်ထားပါနော်။အဲ့စနေတီရဲ့သင်္ကေတဘဝမှာငွေနေရငွေကိုင်းငွေကိုင်းပြီးတော့ပြောရရင်နော်ချမ်းသာကျေဝရလိုချင်တယ်မှန်သမျှမကြခင်မှာရတတ်တယ်။သူအပြားအခုဆိုကြပါစို့ဖုန်းတစ်လုံးဝယ်ချင်တာမိဘကိုတောင်းလိုက်တယ်အဲ့ဒါတော့မရှိဘူး။ဒါပေမဲ့သူတောင်းပြီးတော့လင်းငါးရဲ့အတွင်မှာဖြစ်လာနိုင်တယ်ပေါ့။ဘဝမှာမွေးနေရငွေကိုင်းပြီးတော့နေရတဲ့လူလို့သတ်မှတ်ထားတာ။စနေတီဆိုတော့အရန်ကောင်းပါလေ။ဒါပေမဲ့စနေတီပါလို့မလို့မနေရမှာဘာကြောင့်ဆင်းရဲတာလဲ။ဘာကြောင့်မွဲတာလဲလို့။ဘာကြောင့်ဒီလိုအခြေအနေပြတ်သွားတာလဲလို့ပြောရင်တော့ဆရာထောက်ပြမယ်နော်။ဒီသားကြည့်ပါနော်။ဒီမှာသူစနေတီပါပါတယ်။ तू ကဒီနာတစ်ချိန်မှာပြတ်ထွက်သွားတယ်တခါ။ဒီနာလေးမှာပြတ်ထွက်သွားတယ်ဒီအပေါ်နှလုံးသားကြောင့်အပေါ်တဲ့ထဲမှာတစ်ခါပြတ်ထွက်သွားပြန်တယ်။ဒီနားမှာလည်းတစ်ခါပြတ်ဆက်သွားပြန်တယ်။အဲဒါဆိုတော့ဟောပြောချက်ကသူ့ဘဝမှာသုံးချိန်သုံးခါစီးပွားပြတ်ဖူးတယ်လို့ဟောလို့ရတယ်။ဆရာပြောတာကနားလည်းသွားမယ်ထင်ပါတယ်။သူကဒီနားမှာလည်းပြတ်သွားပါတယ်။ဒီနားမှာလည်းပြတ်သွားပါတယ်။ဒီနားမှာလည်းပြတ်သွားပါတယ်။ဒါပေမဲ့စနေတီကတော့ဒီလိုကြီးပါပဲထောင်တက်နေပါတယ်။အဲ့လိုနေတာသူကအမှန်တမ်းပြောရရင်တော့ဘယ်လိုပြောမလဲဗျာ။ဟိုဆရာအနေနဲ့ဟောလိုက်တယ်ဘယ်ရမှာဘာဖြစ်ခဲ့တယ်ဘယ်ရမှာဘာဖြစ်ခဲ့အဲ့လိုနေတာမှသူကဟောလိုက်တော့ဆရာရမှန်လိုက်တာဆရာရအဲ့လိုဖြစ်ခဲ့တာပါကျမကားကြီးထောင်ထားတာပါပြုတ်သွားတာပါအဆုံနေတာပဲပွင့်လာတာဆရာပြောတာကအဲ့လိုပါလမ်းကြောင်းကိုရွေးချယ်တတ်ဖို့ကြီးတတ်ဖို့ပဲလိုပါတယ်လမ်းကြောင်းကတော့ပါတယ်ဒါပေမဲ့ဆရာပြောတယ်စနေတီပါတိုင်းလည်းမချမ်းသာဘူးစနေတီပါတိုင်းလည်းမွဲတာတော့မဟုတ်ဘူးဒါပေမဲ့စနေတီပါတိုင်းလည်းပြောရရင်တော့ခုနလိုလေးစီဖြစ်တတ်တာကိုအနေထားမှရှိတာပါဘောနော်အဲ့ဒါဆိုနံပါတ်5ပြေးသွားပြီပေါ့နံပါတ်6ကိုသိချာကြည့်ပါကြာပြားလာလဲဆိုတော့တောက်ကြချိုပုံကလာတာပါကြည့်ပါဆရာပြောပြပါရှိဒီအနေလာတာမဟုတ်နော်ဒီအနေပြပေါ်ထောင်းတက်သွားတာမဟုတ်ဘူးဒီနေရာမှာပါတာဒီနေရာမှာပါတာနော်အဲ့ဒါလေးကအရေးကြီးပါတယ်လူတွေကအမှတ်လဲမဆိုလို့ပါဒါကဆရာလောက်တာလဲမဟုတ်ပါဘူးဆရာအနေနဲ့ကတေချာလေးရှင်းလင်းပြတာပါနော်နားလည်းပြပါနော်ဆရာပြောတာကတေချာကြည့်ပါ तू ကတောက်ကြချိုကဒီနားမှာအောက်ကနေပါတာမဟုတ်နော်ဒီနားမှာပါတာနှလုံးလမ်းကြောင်းနေရာမှာရက်သွားတယ်ဒါမဲ့ရက်တယ်လို့တော့မခေါ်ဘူးတရားကနားလည်အောင်လို့မလို့ထူကြတဲ့သင်္ကေတမလို့ဆရာကရက်တယ်လို့ဆရာကပြောပြတာအဲ့လိုပြောပြတာပါနော်ဒီမှာသင်ကြားကြည့်လိုက်ပါဒါကရေးကြည့်ပါတယ်နော်ခုနလမ်းကြောင်းနဲ့အောက်ကပါတယ်ဗျာခိုင်းဒီကောင်ကဘာလို့ဒီကနေပါလဲမိစ္ဆာတို့အနေနဲ့စဉ်းစားကြည့်လိုက်ပါမင်းဟိုကိုကိုကိုပြန်ပြီးတော့ဟိုကြည့်လိုက်ပေါ့အမှန်တိုင်းပြောရင်တရားကဟိုလူလူတော်တော်ရှားပါတယ်ဆရာကစတယ်ပြောရှားပါတယ်ဥသာတွေကပြုစုပြီးတော့မှပြန်ပြီးတော့မျှဝေတာဟိုအများသောအပြင်တော့ဟိုကိုတွေးလက်တွေးနေပေါ်တိုက်ဆိုင်တာကြည့်ဒီမှာကြည့်လိုက်ပါဒီလိုသွားတာဒီနေသားကသူကအမှန်တကယ်လဲကြောင်းမယ်သူကတကယ်ကြောင်းအကန့်လဲကြောင်းလို့ခေါ်တယ်သူကအမှန်တမ်းပြောရင်ကောင်းတယ်ကောင်းတဲ့သင်္ကေတပြဟိုတယောက်နဲ့တယောက်ဟောပြောချက်တွေတော့တူချင်းမတူမယ်ကောင်းတဲ့သင်္ကေတဖြစ်ပါတယ်အဲ့ဒါဆိုတော့ဒါဘာပြောလဲဘဝမှာသူကလုပ်ငန်းကံကံမှာစပေပါစပေနဲ့စပေဝတ္ထုပေါ့နော်အဲ့လိုအနေထားရင်လည်းလုပ်ရင်သူကအောင်မြင်မယ်လို့ပြောတယ်ခုနအနေထားကပြောရင်တော့စာရေးဆရာလုပ်ရင်လည်းကောင်းတယ်အဲဝတ္ထုပေါ့အမျိုးဆုံးပေါ့ဗျာဘဝမှာအဲ့လိုအနေထားရင်လည်းစီးပွားရေးလုပ်ရင်သူကအောင်မြင်မယ်လို့သူကအနေထားမှာရှိတာပေါ့တခြားရှိတာကမိဘရဲ့အရောက်မှာပဲနေရမဲ့လူတွေလို့တော့သတ်မှတ်လို့ရတာပေါ့သောပေါ့လားမိဘရဲ့အရေးအောက်မှာသူကနေမယ်နေပြီးမှဒီလိုပေါ့ဒီအကျိုးတွေဖြစ်ထွက်မယ်လို့မှတ်လို့ရတာပေါ့နော်ဟိုတေချာပြန်ကြည့်လိုက်ပါနော်။ဒီလေးတွေကအနောက်ကြလဲကိုယ့်လက်မှာပါရင်လည်းပါလာမှာပေါ့ဗျာ။ပေါ်လာတဲ့ချိန်မှာရှိမှာပေါ့။အဲ့လိုလေးတွေပါနော်။ဆရာပြောပြတာက။ဆရာကြည့်ပါနော်။အရင်လဲတရားလဲအရေးကြီးလို့မလို့ဆရာပြောပြတာပါနော်။အရေးမကြီးရင်မပြောပါဘူး။ဒါကထူးခြားပါ။ဒီလိုနေသားလေးမှာပါတယ်။ဒီညာလေးမှာဒီလိုပေါ်တက်ရင်တက်တော့ကောင်းပါလေ။ဒီလိုနေသားမှာပါရင်တော့ तू ကဘဝမှာဝတ္ထုစာရေးဆရာလုပ်ရင်လည်းအောင်မြင်နိုင်ပါလေ။အဲစာပေနဲ့ပတ်သက်တာအားလုံးကအရာအားလုံးကအောင်မြင်ဖြစ်သွင်းပါမယ်လို့ तू ကအယူဟိုမှတ်သားခဲ့တယ်ပေါ့။တခြားကြည့်တာကမိဘအရေးအောင်မှာပဲ तू ကနေရပါလေဗျ။မိဘနဲ့ခွဲပြီးတော့ तू အလုံးမလုပ်ပါဘူး။မိဘအရေးအောင်မှာပဲဒီတိုင်းပဲပုံမှန်လေးပဲသွားတယ်လို့ तू ကဟိုမှတ်ယူလို့ရတာပေါ့ဗျာနော်။ဆရာပြောပြတာသဘောပေါက်ကြမှထင်ပါလေဗျာနော်။နံပါတ်ခွင့်ကိုကြည့်ပါ။ဒီနံပါတ်ခွင့်ရဲ့အနေထားမှာဒီမှာကြည့်လိုက်ပါ။နော်။ဆရာအဲ့ကံလန်းကြောင်းထက်တာတွေကမတူပါဘူးเนาะဆရာပြောပြပါတယ်เนาะကံလန်းကြောင်းထက်တဲ့အနေထားတွေကမတူပါဘူးသူကပြောင်းလဲတာတွေရှိပါတယ်ထောင်းတာတွေအမျိုးမျိုးပေါ့ဒီလန်းကြောင်းထက်တဲ့နေရာဆရာဆွဲထားတာလည်းကဆွဲထားတာမဟုတ်ဘူးသူကစိတ်ချနေရှောက်ဆွဲထားတာမဟုတ်ဘူးအချိုးပေးပေးနေရာထွက်တာကိုဆရာကလန်းကြောင်းတွေကိုခွဲခွဲပြီးတော့ဆွဲပြထားတာသင်ကြားကြည့်လိုက်ပါသူကဘယ်ကိုသွားနေရလဲသင်ကြားကြည့်လိုက်ပါစာတာပရိချိုကုံသွားနေပါတယ်เนาะစာတာပရိချိုကုံနဲ့
ဒီစနေဂျိုကုံရဲ့အဘေးမှာအမှန်တမ်းထင်းနေကြကြတော့ဂျာတာပလေးဂျိုကုံကိုတွားနေပါလေနော်အိုက်ကကန်လန်းကြောင်လေးကသေချာကြည့်ပါနော်ဒီနေတာဒီနေတာဘဝမှာတဲ့ဒီနေတာဘယ်နေရာမှာပဲနေနေအောင်မြင်တယ်လို့ယူရှိတယ်ပြောရင်တော့ဗျာဟိုတယောက်နဲ့တယောက်ပေါင်းသင်းဆက်ဆံရေးကောင်းတယ်ပေါ့အဲ့ကြတော့ तू ကတရားရမှာအောင်မြင်နိုင်တယ်ပေါ့တချို့ရှိတယ်လေဒီနေရာနဲ့မအစင်ပြီမငါဟိုနေရာလုံးဝမတည်ဘူးဘုတ်ဒီလိုပါရင်ဆိုအဲ့လိုကမဟုတ်ဘူးပေါင်းသင်းဆက်ဆံရေးမှာရန်ကောင်းတယ်ပေါင်းသင်းဆက်ဆံရေးကောင်းပြီဆိုမှသူ့ဘဝကတိုးတက်ဖို့ပဲရှိတယ်လေလူတယောက်ကမှတ်တာပါအလိုကျဟိုသူ့ရဲ့အလိုကျကိုလိုက်နိုင်ရင်တော်တော်များများအောင်မြင်ပါလေသူ့ရဲ့အလိုကျကိုမလိုက်နိုင်ရင်တော့ဆုံရှုံမှုများပါလေအဲ့လိုပြောရင်တော့ तू မကောင်းတာလုပ်နေတော့ဆရာလည်းမလိုက်နိုင်ပါဘူးအဲ့ဒါတော့ငြင်းရမှာပါပဲဆရာပြောတာကအဲ့လိုလေးပြောတော့ဆရာကသူကမကောင်းတာတွေတိုက်တွေးနေကျွန်တော်တို့ကလိုက်ရမှာလားကျမတို့ကလိုက်ရမှာလားလို့အနေထားမှသိရင်တော့မကောင်းဘူးပေါ့ဗျာဟုတ်တယ်မလားဆရာပြောတာကအဲ့လိုပါအဲ့လိုနဲ့မကောင်းဘူးပေါ့ကောင်းတဲ့သင်္ကေတမှာကောင်းတဲ့ဆိုရင်ပေါင်းသင်းသက်တိုင်းမှာ तू ကလည်းကောင်းတယ်ဘာညာသိရင်လိုက်သိရင်လိုက်ရမှာပေါ့အဲ့လိုလည်းကောင်းရန်ကောင်းပါလေပြဿနာမရှိဘူးဘာမှသိထူးထူးခြားခြားအနေထားမှမရှိဘူး तू ကနေရာတိုင်းမှာပေါင်းသင်းသက်တိုင်းကောင်းတဲ့လူတွေပါပဲနေရာမှာပဲသွားသွားရေကွားနေမန္တလေးမှာပဲသွားသွားမန္တလေးနဲ့စင်ကာပူမှာသွားသွားစင်ကာပူကနေထိုင်းမှာပဲသွားသွားအဲ့လိုနေထားမှာရှိပါတယ်သိချာကြည့်ပါလမ်းကြောင်းနေထားသိချာကြည့်လိုက်ပါနောက်ဆုံးပေါ့နောက်ဆုံးအချက်ရောက်ပါပြီပေါ့နော်ဒီမှာကြည့်လိုက်ပါဗျပြတ်တော့ပြတ်တော့လေးတွေသွားနေနေထားမှာကြည့်လိုက်ပါဒီမှာကြည့်လိုက်ရောဘယ်နေရာသွားလဲခုနကဒီလိုနေရာရသွားတယ်ဒီလိုနေရာဒီလိုနေရာဒီမှာကျဆိုလက်ပမိုးလေးပေါ်သွားတာဘယ်ဟိုသွားဥတီတာလဲကြည့်လိုက်ပါနော်သူသွားဥတီတာကအမှန်တမ်းပြောရင်တော့ဂျာတာဘေးလည်းမဟုတ်စနေလည်းမဟုတ်သူ့ရဲ့ဘေးလေးမှာသွားတာဂျာကအမြဲတမ်းပေါ့နော်လက္ခဏာမှာကအများကြီးပါပါတယ်အဲ့လိုနေတာပေါ့နော်တော်တော်လေးအရေးကြီးပါတယ်သူကကြည့်တတ်ဖို့ပါပဲသူ့ရဲ့နန်းချောင်းအနေထားတွေကများပါတယ်ပေါ့တော်တော်လေးများပါတယ်နော်သိချာကြည့်လိုက်ပါနော်ပြတ်တော့ပြတ်တော့လေးဂျာလေးပတ်သက်ပြီးဆရာဒီအနေထားလေးပြောပြပါမယ်အဲ့ဒါဘာကြောင့်ပြတ်တာလဲဆိုတာပြောပြပါမယ်နော်သူကလေအဲ့ဒါကအဲ့ကအဲ့လိုလမ်းကြောင်းအဲ့အနေထားကထွက်လာရင်ဘဝမှာပေါ့နော်ဖြစ်သင့်သလားမဖြစ်ဘူးပေါ့မိသားစုဖြစ်လေအတူတူမခွဲမခွာနေရတယ်လို့သူကအဟောရှိတယ်တစ်ချက်ရှိတာကမိန်းကလေးဆိုရင်ယောက်ျားကြောက်ရတယ်ယောက်ျားလေးဆိုရင်မိန်းမကိုကြောက်ရတဲ့လူတွေလို့ပြောတယ်သူကကံလမ်းကြောင်းနဲ့ကံလမ်းကြောင်းမှာပဲဒါပေမဲ့ဟိုလှုပ်သင့်သလားဖြစ်သင့်သလားမဖြစ်ဘူးပေါ့ဗျာကိုယ်ကတော့ကံလမ်းကြောင်းရပါတယ်ဒါပေမဲ့ဖြစ်သင့်သလားကမဖြစ်ဘူးဆရာပြောတာအဲ့ဒါပြောတာပါနော်ဖြစ်သင့်သလားမဖြစ်ဘူးသူကကြည့်တက်တော့ပြတ်တော့ပါသူကကြွရင်တော့မိကလေးမှာအဲ့လိုအနေထားလေးပါတယ်ဆိုရင်တော့ယောက်ျားကြောက်ရတဲ့လူတွေပါမိန်းယောက်ျားလေးမှာအဲ့လိုပါရင်တော့မိန်းမကြောက်ရတဲ့လူတွေပါနော်သူကခံလဲကြောင်းပါတယ်လူတွေကခံကောင်းမယ်ခံကောင်းမယ်နဲ့ဒါတွေကလူတိုင်းမှာတော့ပါခဲ့ပါတယ်မပါပါဘူးလူတိုင်းမှာတော့မပါဘူးတိုင်းမဲ့ပါတာတော့ပါပါတယ်ပါရင်မရှားပါဘူးဆရာကအစနဲ့ပြောတာကရှားပါတဲ့ထူးခြားတဲ့သင်္ကေတရှင်မျိုးလို့ပြောထားတာပါနော်ဆရာပြောပြတာလေးသဘောပေါက်မယ်ထင်ပါတယ်ဗျာနော်ဒီချက်ကြည့်ပါနော်အဲ့လိုပြတ်တာပြတ်တာလေးပါတာတကယ်ကိုပါတာဗျဆရာတွေ့ဘူးတယ်ဗျသူကအဲ့လိုလေးပါတာမထင်မရှားလေးပါဗျတရားတော့စောက်ပင်နဲ့ဆိုတော့ထင်နေချင်ချာကြီးပါသူအဲ့လိုပုံပါလက်ပေါ်မှာအဲ့လိုလေးကိုပါတာနော်အဲ့ဒါကြတော့ဗျာရှင်မျိုးပြီးသွားပါပြီဗျနော်အားလုံးဒီဟောပြောမှုကဒီနေရာမှာဆုံးသက်ပါပြီဗျအားလုံးဒီမိတ်ချင်းချင်းတယောက်စီတိုင်းဟိုလေးသားသားနဲ့ဒီနေရာနေပြီးတော့ဟိုလှုပ်ဆက်လိုက်ပါတယ်ဗျ